င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့စက်တင်ဘာလ18ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ926မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါတဲ့နွေတဲမှာတော့ရခိုင်ပြည်နယ်မှာစက်တင်ဘာလအတွင်းမှာပဲ9နှစ်အရွယ်ကလေးငယ်2ယောက်အပါအဝင်9ယောက်ရေနစ်သေဆုံးခဲ့ပါတယ်။ကရင်မျိုးသားအစည်းအရုံး KNU ရဲ့တပ်မဟာ6နယ်မြေတဲကိုစစ်ကောင်စီတပ်နဲ့နေသားဆောင်တပ်တွေစစ်ကြောင်းထိုးလာတာကြောင့်စာတင်ကျောင်း20ကျော်ဟာကျောင်းသား1000ကျော်ဟာပညာသင်ကြားမှုရပ်ဆိုင်းထားရပါတယ်။သတင်းလွှာတွေတဲမှာတော့ချန်ပီယံမြောက်ပိုင်းသိမ်းပြီးမှာစစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တို့အကြားတိုက်ပွဲတွေကြောင့်ရာကနန်းရှိတဲ့ပြည်သူတွေစစ်တံကိုဘလို့ခံနေကြရသလဲ။ဒါအပြင်ရှမ်းပြည်နယ်မြောက်ပိုင်းတရုတ်နယ်စပ်မှာရှိတဲ့မူဆယ်ကတိုက်ပွဲအကြောင်းနဲ့အေယာရီမြစ်ကျော်စခိုင်းနယ်ကချင်ပြည်နယ်အဆက်မှာစစ်ကောင်စီတင်မောရီမှာပါလာတဲ့တပ်ဖွဲ့တွေကလူသက်မီးရှို့တဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါရယ်။အခုတော့သတင်းတွေကိုကျွန်မနဲ့ဒူဆိုင်မင်းကနေတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်နယ်မှာစက်တင်ဘာလအတွင်းမှာပဲ9နှစ်အရွယ်ကလေးငယ်နှစ်ဦးအပါအဝင်ခနူးရည်နှစ်တည်ဆုံးခဲ့တယ်လို့ရက်ဖက်ဖွဲ့စည်းတွေရဲ့စီရင်ရာသိရပါတယ်။9နှစ်အရွယ်မိန်းကလေးငယ်တဦးနဲ့ယောက်ျားလေးတဦးအမျိုးသမီး3ဦးအမျိုးသား1ဦးစုစုပေါင်း9ဦးဖြစ်ပြီးစက်တင်ဘာ5ရက်ကနေ19ရက်နေ့အတွင်းတည်ဆုံးခဲ့တာဖြစ်ပါတယ်။စက်တင်ဘာ16ရက်နေ့ကလည်းမြောက်ဦးမျိုးမြို့တိရက်ကွက်ကဦးအောင်လှစိန်နဲ့တော်မှဆိုးဝင်းတို့ရဲ့သမီး9နှစ်အရွယ်မနီဝင်းစိုးတို့ကရေနစ်တည်ဆုံတွားခဲ့တာဖြစ်ပါတယ်။စက်တင်ဘာ14ရက်နေ့ကလည်းမြန်မာနိုင်ငံလုံးတင်ချာအိုလံပစ်ဒုတိယဆုရှင်ကိုနေထိန်ဝင်း28နှစ်ဟာလည်းကြောက်တော်မြို့နယ်ပြိုင်းချားမှာတငယ်ချင်းနေတဲ့အတူရေချိုးခဲ့စဉ်ရေနစ်တည်ဆုံတွားခဲ့ပါတယ်။ကရင်မျိုးသားအစည်းအရုံး KNU တပ်မဟာ6နယ်မြေအတွင်းလွန်ခဲ့တဲ့တစ်ပတ်ကစတင်ပြီးတော့စစ်ကောင်စီတပ်နဲ့နေသား6တပ် BGF ပူးပေါင်းတပ်တို့ကစစ်ကြောင်းထိုးပြောက်ဝင်ရောက်လာလို့စာတင်ကျောင်း20နီးပါးယာယီပိတ်ထားရပြီးတော့ကျောင်းသူကျောင်းသား1000ကျော်ဟာပညာသင်ကြားမှုရပ်ဆိုင်းထားရတယ်လို့ကျောင်းဆရာတွေကပြောပါတယ်။တမဟာ6နယ်မြေဒူပလာယာခိုင်ဝင်းရီမြို့နယ်အောက်ချုံမှုနယ်မြေဝင်းရော်ဒေသခလဲတခုနိုင်ကျေးရွာအုပ်စုမှာစက်တင်ဘာလ23ရက်နေ့ကစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဟာရွာစာတင်ကျောင်းတွေနဲ့ဘာသာရေးအဆောက်အုံနေရာတွေမှာဝင်ရောက်တက်ဆွဲနေခဲ့ပါတယ်။ဒါကြောင့်အဲ့ဒီဒေသမှာရှိတဲ့ခလဲဖျားငါးစုရွာတွေအပါအဝင်ရွာပေါင်း9ရွာမှာရှိတဲ့စာတင်ကျောင်း20နီးပါးယာယီပိတ်ထားတဲ့အပြင်ဒေသခံတွေပါထွက်ပြေးနေကြရပါတယ်။ကရနီဘီဖရူဆိုမြို့နယ်နောက်ဖက်ချမ်းကတဲဖြူကုန်းစစ်ပေးဆောင်စခန်းမှာရာတီဥတုကြောင့်ဖြစ်တဲ့နာဆေးချောင်းဆိုးလက္ခဏာတွေကအခုတည်င်းပအတွင်းကလေးလူကြီးရဲ့ပါဝင်စစ်ပေးဆောင်တွေမှာအဖြစ်များနေကြတယ်လို့စစ်ပေးဆောင်မြို့တမီးတူကပြောပါတယ်စစ်ပေးဆောင်တွေဟာစိတ်တညာတွေကြောင့်စားမဝင်အိပ်မပျော်တာနဲ့နာဆေးချောင်းဆိုးတဲ့ရောဂါတွေအပြင်ရာတီဥတုကြောင့်ဖျားနာနေကြတယ်လို့လည်းပြောကြပါတယ်အခုစက်တင်ဘာလ3ပိုင်းအတွင်းမှာတော့မိုးရွာသွင်းမှုရက်ဆက်နေပြီးယောဂါကူးဆက်ပြန့်နှံ့မှုမြန်တဲ့အချိန်ကာလဖြစ်နေတယ်လို့လည်းအဆိုပါမျိုးတမီးကပြောပါတယ်လက်ရှိတဲဖြူကုန်းစစ်ပေးဆောင်စခန်းမှာကုထူကုထဆေးပေးခန်းကိုတာမီခိုအားထားနေကြတာဖြစ်ပြီးဆေးဝါးတွေအပြည့်စုံလည်းမရှိဘူးလို့ဆိုပါတယ်ဖရူဆိုမြို့နယ်နောက်ဖက်ချမ်းတဲဖြူကုန်းစစ်ပေးဆောင်စခန်းမှာတော့စစ်ပေးဆောင်အိမ်ခြေ100ကျော်ရှိနေပြီးစစ်ပေးဆောင်လူထုစုစုပေါင်း900ကျော်ရှိနေတဲ့စခန်းဖြစ်ပါတယ်မြန်မာနိုင်ငံတောင်မြတ်ရတနာလုပ်ငန်းရှင်များအသင်းကိုဖျက်သိမ်းကြောင်းအမျိုးသားညီညွတ်ရေးအစိုးရ NUG တည်ရန်ဇာတာနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနကမနေ့ကစက်တင်ဘာလ18ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။စီးပွားရေးလုပ်ငန်းဆိုင်ရာအဖွဲ့အစည်းတစ်ခုဟာအများပြည်သူအကျိုးကိုဦးစားပေးရမှာဖြစ်ပေမဲ့စစ်ကောင်စီရဲ့တရားဝင်မှုနဲ့အခွန်ဒါမှမဟုတ်အကျိုးအမြတ်ဆက်ရာတွေကိုတနည်းတစ်လမ်းနဲ့အကျိုးပြုနေတယ်လို့အဲ့ဒီထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။အဲ့ဒီကိစ္စရက်တွေနဲ့ပတ်သက်လို့အမိန့်တွေ၊ကြေညာချက်တွေနဲ့အချိန်ချင်းတတိပေးခဲ့ပေမဲ့လိုက်နာတာမျိုးမရှိတာကြောင့်မြန်မာနိုင်ငံတောင်မြတ်ရတနာလုပ်ငန်းရှင်များအသင်းအပါအဝင်လက်အောက်ခံအသင်းကွဲတွေကိုဖွဲ့စည်းပုံနဲ့တကွာဖြတ်သိမ်းလိုက်ကြောင်း NUG ကဆိုပါတယ်။အမိန့်ထုတ်ပြန်တဲ့နေရာစပြီးတော့အသင်းနဲ့အသင်းခွဲတွေရဲ့လုံပိုင်ခွင့်နဲ့ဘဏ္ဍာငွေအားလုံးကိုထုတ်နှုတ်သုံးစွဲခြင်းမပြုဖို့တားမြစ်ထားပါတယ်။
ทำให้แม่ลงงานเช่นอู่จึงไปใส่มือเนี่ยเสกเอาสิเนี่ยได้ยังมาพัฒนาเด็กอาจูสิว่าอาเปียนเส้นหน่วยมือมือสีเดลงงานสาวยามือเรียบอ่ะอาจูแต่ยามือมือสีบุรุษเลยทบเปลี่ยนท่าบารีอาไม่ทบเปลี่ยนไปเรียนเอาไปมาเราเพื่อสีเทสและป่าวินลูกไก่นะผู้บ้านลูกไก่นี่ละไปใส่มือเนี่ยพนังวิริโกเสละต้องส่วนนี่ละอาเพื่อสีเอ็นนั่นเองเนี่ยเสละสาวยามือเรียบลงนี่เลยลงงานเช่นวันนั้นวิโกเสกังสีอ่ะพอท่าบังกุญมุเนี่ยเยอะอยู่ตัวมาพิจเจลูเอ็นยูจีก็ตีไปทุกอย่างท่าบ่ายคุณน้าเสียงแก่ละก็รอ BNI Radio เนี่ยนี่เสียงที่เสียงมาพิจบ่ายที่เสียงของเรานี่เสียงยามาสนอเจียคุณนายสังอามินิกันเองคุณนายเขวี่ยที่สังอามินิจะทุ่งเรียนตัวมาพิจบ่ายကိုဆက်ပြီးတော့တရင်တော်လေးကိုတင်ဆက်ပေးသွားမှာပါရှမ်းပြည်နယ်မြောက်ပိုင်းတိန်နီမြို့နယ်အတွင်းမှာစစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တပ်တို့အကြားနှစ်ရက်ဆက်တိုက်ထိတွေ့တိုက်ပွဲပြင်းထန်နေပါတယ်ထိတွေ့တိုက်ပွဲပြင်းထန်မှုကြောင့်ဒေသခံယာကနန်းကစစ်ဘေးစစ်ဒဏ်သင့်နေကြပါတယ်ဒီကြောင့်ကိုတော့ရှမ်းတန်တော်စင်ဝိုင်းတော်သူနန်းနောင်နောက်ကတင်ဆက်ထားပါတယ်ရှမ်းပြည်လာရှိုးခရိုင်တိန်နီမြို့နယ်အတွင်းမှာအာနာသိန်းစစ်ကောင်စီတပ်ဖွဲ့နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တပ်တို့တိုက်ပွဲပြင်းထန်ခဲ့တာနှစ်ရက်ရှိပြီလို့တေရခန်တွေကပြောပါတယ်တိန်နီမြို့နယ်ကွန်းကော့ကျေးရွာအုပ်စုဟိုနောင်ကျေးရွာနဲ့ပင်ကန်းကျေးရွာကြားမှာစနေနေ့ကစပြီးတော့ KIA တပ်နဲ့စစ်ကောင်စီတပ်တို့ကထိတွေ့တိုက်ပွဲဖြစ်ပွားခဲ့တာလို့ပြောပါတယ်အင်းကျန်နေမှာမင်းကြီးဟိုနောင်ပင်ကန်းအဲဆက်မှလည်းစစ်ကောင်စီမင်းလည်းဒီပတ်တဲ့ခမရတဲ့တိုက်ပွဲဖြစ်တာနဲ့ရရှိပြီးလက်နက်ကြီးတွေနဲ့ရောလက်နက်ငယ်တွေနဲ့ရောတုံးပြီးပစ်ကြတာအခုဆိုရင်ဟိုနောင်ရွာနဲ့ပိန်ကန်းရွာကတက်ကြီးရွယ်အိုတွေကွန်ကောက်ရွာဖုံးကြီးချောင်းကိုစစ်ပီးချောင်းလာကြတာအများစုကတော့တက်ကြီးရွယ်အိုနဲ့ကလေးမိချင်းတွေပဲထွက်ပြေးလာကြဒီနေ့ထိတော့အတန်းအတော့ငြိမ်နေတဲ့တိုက်ပွဲကြောင့်ဟိုနောင်နဲ့ပိန်ကန်းကြီးရွာနဲ့ရွာကလူဦးရေ80ကျော်ကလည်းစစ်ပီးစစ်တန်တင့်နေကြပါတယ်စတင်ပါလ19ရက်နေ့မှာလဲမွန်းလွဲပိုင်း2နာရီဝင်းကျင်ကနေညနေ6နာရီကျော်တဲ့အထိစစ်ကောင်စီတပ်နဲ့ KIA တပ်တို့ကဟိုနောင်ကျေးရွာနဲ့ပင်ကန်းကျေးရွာကြားမှာတိုက်ပွဲပြင်းထန်ခဲ့တယ်လို့လဲအဲ့ဒီအမျိုးသားကဆက်လက်ပြောဆိုထားပါတယ်အဲ့ဒီလိုတိုက်ပွဲဖြစ်ပွားနေတဲ့အချိန်မှာတောင်ယာကနေပြန်လာတဲ့တေရခန့်အယက်သား3ဦးကလည်းတိုက်ပွဲကြားပိတ်မိနေတဲ့အကြောင်းဖြစ်စဉ်ကိုတရှိသူအသက်30ကျော်အမျိုးသားတဦးကရှမ်းစကားနဲ့အခုလိုပြောဆိုထားပါတယ်။ဆောင်းမောင်းဟောဒီလူကြီးကောင်းကောင်းမနော်ဘုရားခံခဲ့ကတော့နောက်မှယူမှန်းလို့ဟောဒီမှန်းပြီးတော့မှတိုက်ပွဲတန်တွေကြားလို့ရခင်းကနေအိမ်ကိုပြန်လာတဲ့အချိန်မှာကချင်စစ်သားနဲ့တွေ့ပြီးကချင်စစ်သားတွေကတော့ပေးသွားလိုက်တယ်။အဲ့ကနေဖြတ်လာပြီးပမာစစ်သားတွေနဲ့ထပ်တွေ့တော့သူတို့ကပေးမသွားဘူး။သူတို့ကလည်းရှေ့ကိုအတင်းတိုးရင်ပြစ်တက်ခံရမှာကြောက်လို့တိုက်ပွဲဖြစ်တဲ့နေရာနားမှာပဲနေနေကြတယ်။သူတို့ကမိနစ်20ကျော်တိုက်ပွဲကြာပိတ်မိနေကြတာအဲ့ဒီလိုကျေးရွာအနီးထိတွေ့တိုက်ပွဲပြင်းထန်မှုတွေကြောင့်လုံခြုံရေးအတွက်စိုးရိမ်ကြောက်လန့်ရတဲ့အပြင်တွားရေးလာရေးအတွက်လည်းပူပန်နေရတယ်လို့တိရခန့်တွေကပြောပါတယ်ပြီးခဲ့တဲ့စက်တင်ဘာလ9ရက်နေ့မှာလဲတိန်နီမြို့နယ်နားစော့ကျေးရွာအုပ်စုအတွင်းမှာတိုက်ပွဲဖြစ်ပွားပြီးတော့စစ်ကောင်စီတပ်သားကအရက်တားပိုင်းကုံစုံဆိုင်ထဲဝင်ပြီးကုန်ပစ္စည်းတွေနဲ့ပတ်စံတွေလုယူထားတဲ့ဖြစ်စဉ်ဖြစ်ပွားခဲ့ပါတယ်ရှင်ရှမ်းပြည်နယ်မြောက်ပိုင်းတရုတ်နယ်စပ်မူဆယ်မှာလဲစစ်ကောင်စီတပ်နဲ့ TNL တပ်တို့အကြားတိုက်ပွဲတွေထပ်မံဖြစ်ပွားနေပါတယ်စစ်ကောင်စီတပ်ဖွဲ့တွေကထူးဆန်းဆင်လာတာကြောင့်တိုက်ပွဲပြန်လည်ဖြစ်ပွားရတာလို့ဆိုပါတယ်အဲ့ဒီစစ်ကောင်စီတပ်ဖွဲ့တွေဟာအခုလဲရွာထဲကဘုံကြီးကျောင်းမှာဆက်ပြီးတော့ရှိနေလို့ပြည်သူတွေကစိုးရိမ်နေကြပါတယ်ဒီကြောင့်သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ပေးထားပါတယ်မူဆယ်မြို့နယ်ဝိုင်းနန်းကျွော်ဘက်မှာစစ်ကောင်စီတပ်နဲ့တအံမျိုးသားလူမျိုးရေးတပ်မတော် PSLF TNL တပ်တို့ကြားတိုက်ပွဲပြန်ဖြစ်လာလို့ဒေသခံတွေကစိုးရိမ်နေကြပါတယ်။စက်တင်ဘာလ18ရက်နေ့မနေ့ကမနေ့ပိုင်း9နိုင်ဝင်းကျင်ကနေတိုက်ပွဲစတင်ဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ကထိုးစစ်ဆင်လာတာရှိသလိုစုတောင်းပြည်တောင်နာကနေလည်းလက်နက်ကြီးတွေနဲ့ဝိုင်းနှင်းရွာဘက်ကိုလမ်းပစ်ခဲ့တယ်လို့ရွာသားတယောက်ကပြောပါတယ်။မနေ့9နိုင်တော့ကျွန်တော်တို့တို့စလာအဲ့ဒီဟိုแต่ละเนี่ยว่ามูราจามามาอย่าสนใจว่าเวงนั้นสนใจอย่าเชื่อนะเวงนั้นพอเวงนั้นเออเวงนั้นเวงนั้นให้ยามาพิจารณาแล้วเนี่ยโกนายเล่ากระซานเนี่ยตัวเนี่ยงานายแล้วนี่เนาะ
嗯，在那个皮带上来，是吧？可能很难买了皮带，但是说到他吧，在美国那路边表演嘛，不？哎，那都看看伢吧，不？嗯，伢边呢？嗯，伢边是说嘞话，阿妈，什么英语吧，都是西吧的，什么？哎，那全部不是我听的英语，主要就是说这边那公路啊，上面的。那拍照再不爱追嘛？只要你到看到体格没什么事故了，啊，体格没低下的吧？不，要打瑞加罗。มันเองการนี้สาวบิลูยากุชาวนี้จะมาเร่ใจบัวสาดินพี่บัวจีมาเทียนเลือดเจริญกับเซลันเชียวปอบเอมาชีเร่ต้องงมมาชีเนบีสิ่งของสิ่งเจ้าเอริเบกุทูสินาราจาวใจบัวพี่บัวเขียร่าลูดีด้าเขียนยาดาริกาพี่บัวเร่เนี่ยแต่น่าคนน่ะว่าเรื่องนี้ก็เราไม่จะจะเนี่ยคนน่ะเลยพี่พี่ต้องพี่เดียวเท่านั้นเดี๋ยวเรื่องนี้你现在在那没有？你来，比如说话，来几落土了洗了的嘛？比如说现在也叫了，哎嘛，哎搞也薄嘞，哎嘛，来几落，哎嘛，都是看起的，哎个都是冷的起，哎个家里难住嘞，哎了就，比如哎后边看的木材，看那个就变了，哎嘛，都是西装，哎个破烂了，哎个大包皮皮了。มันเองก็ใจบัวพี่บัวบินเอาเส้นเล่แม่กูทุ่งเส้นอะไรสิ่งของสิ่งเจ้าพ่อเด็กก็คือว่าไม่เสียอยู่พงศ์จีจามาวิ่งบินในนี้ลูกย้อนหลังก็ใจบัวพี่บินเท่านั้นพี่ลามาก็สวยในจ้าบาร์เลยสิ่งของสิ่งเจ้าเย่เส้นเล่นนั้นยิ่งขาดจินท่าเลยเต็มมอริสันจันนี่ลูกแต่การกระเช้าเสียเอเยอร์ริมยี่กันนบีมันในทางจ้าเลยย้อนไปเจ้าก็ไอ้เจ้าตีดูเลยแต่เช็คขยันอะไรสิ่งนี้ลูกช่วยมอดอินลูกคนเลยที่ตาขันตีดูเลยเส้นเล่รวยมีชูขันยันเลยลูกพี่บาร์เลยอันนี้สิกูรักจริงจริงฉันน่ะก็สมียาจริงไปปุ๊บชาบาร์เองจริงจริงเป็นโมบะกูอุติลานี่เด็กสิติโมกับปาลาเด็กสิ่งสิทธิ์พอดูฮะก็ตามอยู่ในตู้จีวัดที่การนี้เองต้องสิ่งเลี้ยงกูมีชูพิเศษเบียยาตาชิยากูจะพิเศษเรียบยิ่งที่กันมาเลยชูกูมีการไปมากระทำเลยชูมอร์ยูเดียป่าวินที่รักขันยูเลี้ยงกูเลยมีชูพิเศษเลยเดี๋ยวที่รักขันยูกับพี่บาร์เองสติมาลาสักคนยันเนี่ยมันเป็นคนในเรามาเอายาวติมีจังแต่ละเรื่องสิ่งสิ่งที่มหาตู้จีวัดที่กูมีเอาสิ่งนี้ไปรอที่รักขันยูกูจะพิเศษตัวเรื่องลูกก็ตาที่รักขันที่เอากาเขียนจีกูพี่บาร์เองเอ็งที่ดูดีจะพิเศษขันหายาลาบนนั้นและสิ่งอยู่เราเงาเราเลี้ยงด้วยท่าเขาเด้มีมีชัวร์นะเราบนนั้นไปดูว่าสวัสดิ์ปงพอลูไม่เอาบนนั้นอ่ะพี่ที่ปงมาพิเศษเพื่อนเนี่ยยังเนี่ยไปรอมาที่ตอนนั้นเนี่ยพิจารณาเราหนาเราเขาเด้เราไปดูที่กันนะจะมาบ่เนาะเอาหนังสือไปดีช่วยเด้เราไปดีด้วยกันยาดีเนี่ยสุดเจ้าหนึ่งเนี่ยบ่เนาะยี่เดียวสุดชาท่าเราอยู่ซ่าเลยยกเราอ่ะตรงเราเขาเด้ขันท้ายอะไรดีมีดมีบ่เนาะมีดมีรถเสียไม่มีอันไปดูมาดีพันในเทอมมาขอว่าบ่มาขอว่าเราตัวจันท้ายเลยจันท้ายใช่ไหมอาเสดมอริทวีปสุโรตุกันไปกูเทมอริไปกูแลนจีมีเดชัยมาเทมอพวานียกลองตะลองพิชาวาเลยเขาเดอแล้วเราเสบเนี่ยมียกลองวันลีลองเย่เปล่าส่งไปดูมาบริบัวมาโอบริบัวเลยตักขยันแมงโอติชามาตียาเรียลียาวเย่สออารมณ์สุสบังเชียวบ่เนาะจะพิจารณาอย่างไรจะตัดสินอย่างเทมันในยากาโรตามพิจารณ์กงยากาแต่เนื้อสกุลเนี่ยอยู่กูยิ้มมองมองเนี่ยแต่ต้องสักคนเนี่ยอยู่กูยันทูอุดพิบิโรจะเนี่ยอยู่เล่าหนุ่ยกูอดีมาพิวในเดบุลตียาบาร์เลยคู่โลจิวารีกูมีสิ่งนึงขึ้นมาก็คือตั้งพูดในหายใจจ้องแต่ละเรื่องสิ่งเก่าสิ่งแต่ยติมอริกูเล่นเนี่ยจีเนี่ยพิคับพิโรมีบีมาเล่นแต่ป่วยเป็นทางคิดได้เรื่องตียาบาร์เลยและชิมาเอซิเนบอริฮาที่กันเนี่ยมันไปมาเว้ยยาวจิมี่อัจฉริยะกูสับปีสันแต่เนี่ยพิบิโรชิวกว่ามันในยุคที่มีการไปมากัดท่าเรื่องชิมอร์ยูเนียป่าวเว้ยที่รักขันดูยาสลีรีและมีชูตัวเรื่องชิวกูที่รักขันที่เอาการสูบาร์เลยเยสเซ่เด้ยยยเยสเซ่กูชัวร์ละซีบีปารีอันนี้ไอ้ชิมอโตรมาเลยอะยาชิมอโตรีอันนี้มีจู้ชิดาเขาจะไอ้จู้อันนี้เปรียบเปรียบมาลาวนาเกล่ะไอ้มอโตรีกูลาพังโอชิมพิซซ่าผู้สูสิตาเลยอะมาสาวนี่เลยและชีเชนที่สิ่งเก่าสิ่งใดและนั่นยิ่งขาดติดมอเช่าสิ่งหาชีกูในมาเบชินิเซพิบิโรชัวริกูและนั่นจีริเนปิคันในตีราจาวมีเหล่านี้ในชีมอโตรีสั่งเลยกูรับมีมันยังในจับบุลูจูกาเซบิโอบาร์เลยခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။